အခုခါတော့ motor driver ပဲလှည့်အောင် motor driver တော့ Adafruit ရဲ့ motor C version 2ကိုသုံးထားတယ်version 2ကိုသုံးထားတယ်ဆိုတော့ဒီစာကြောင်း comment လုပ်လိုက်အဲ့တော့ဒီမှာ wire.h ရဲ့ Adafruit motor C.h ရဲ့ကျွန်တော် include လုပ်ထားတယ် Adafruit motor driver မှာ version 2ကဒီလိုပုံစံဖြစ်တယ် motor ၄ခုတက်လို့ရမယ် M1 M2 M3 M4 ပေါ့နော်ဒီမှာ power ဝင်မှာပေါ့နော်အဲ့တော့ကျွန်တော် motor ကို M1 နဲ့ M3 မှာကျွန်တော်တက်ထားတယ် M1 နဲ့ M3 တက်ထားတယ်ဒီကောင်က 12V ထိရမယ်အဲ့တော့ M1 နဲ့ M3 မှာတက်ထားတယ်ဆိုတော့ကျွန်တော်အခုဟောဒီမှာ M1 အတွက်ကို right နဲ့ M2 အတွက်ကိုကျွန်တော် left ပါเนาะအဲ့တော့ကျွန်တော် AFMS ဆိုတော့ကျွန်တော် motor ရှိ object တစ်ခုကျွန်တော်တိစောက်ထားတယ်တိစောက်ထားပြီးရင် setup motor ကိုတော့ကြည့်မယ် setup motor ရေးထားတယ် setup motor မှာတော့ set speed 0နဲ့သူကလွယ်တယ်ဗျ forward release forward reverse အဲ့လိုသူကရေးရတာ forward လုပ်မယ်ရက်မယ် forward လုပ်မယ်ရက်မယ်ဆိုကျွန်တော် setting ကိုအရင်ဆုံး0 setting လုပ်ထားတဲ့သဘောပေါ့နော်ပြီးတော့ဒီ Adafruit motor မှာတော့ကျွန်တော် motor မှာပြီးလို့ရှိရင်ကျွန်တော်ဒီမှာသူ့ရဲ့ library ကိုကျွန်တော်နည်းပြင်ရမယ်ဆိုတာကဒီကောင်က motor version 2မှာ 12bit resolution ဖြစ်တယ်ဆိုတော့ set speed ကိုကျွန်တော်က 16bit ဖြစ်အောင်လို့ကျွန်တော်16 unsigned integer 16ဆိုပြီးတော့ဒီ Adafruit ရဲ့ဒီ DC motor class ကိုကျွန်တော် function prototype မှာကျွန်တော်ပြင်လိုက်မယ်เนาะ function prototype မှာပြင်တော့နောက်တော့ function prototype မှာပြင်ပြီးဆိုရင်ကျွန်တော် Win C++ မှာလည်းပြင်ရမယ် control F set speed ကိုပဲရှာလိုက်မယ် set speed ဒါဆိုရင် DC motor ဖြစ်ပါတယ် DC motor တော့တကောင်ပြင်မယ်16 control S เนาะပြင်ပြီးတော့နောက်တစ်ခါထပ်ရှာကြည့်ဦးမယ်ဒါ stepper အတွက် set speed ဒါ DC motor အတွက် okay ရပြီအဲ့ဆိုရင်ကျွန်တော်စေ့ပြီးတော့ပိတ်လိုက်မယ်เนาะကျွန်တော် compilation လုပ်ကြည့်အောင်မယ် okay အရာအားလုံးလောတဲ့ချိန်ထိ okay နေသေးတယ်ပြီးတော့ဒီမှာကျွန်တော် motor ရပြီဆိုတော့ motor ထဲမှာ function တစ်ခုရှိတယ်get motor data နဲ့ update PID ပါ